ညနေခင်းမိုးအောက်မှာမျိုးလေးတစ်မျိုးရဲ့ဖျားလန်းကမိုးရေဆက်တွေတဖြည်းဖြည်းတီးခတ်နေတယ်။အောင်မင်းကတော့လက်ထဲမှာပန်းတစ်ခုပဲကင်ထားပြီးတိတ်တိတ်လေးဖျားစီကိုရှောက်လာခဲ့တယ်။သူ့မျက်လုံးတွေကမိုးရေကြောင်လားအတွင်းကနာကျင်မှုကြောင်လားဆိုတာဘယ်သူမှခွင့်မရခဲ့ဘူး။မင်းကိုငါမမေ့နိုင်ဘူး။အဲ့ဒီစကားလေးကိုသူတယောက်တည်းပဲထက်ထက်ပြောနေတယ်။သူချစ်ခဲ့တဲ့မိန်းကလေးကတခြားသူနဲ့လက်တွဲသွားပြီးနောက်သူ့ဘဝမှာအရာအလုံးတိတ်သွားတယ်လို့ဖြစ်ခဲ့တယ်။စားမဝအိမ်မပြောတနေ့တနေ့မိမိကိုယ်ကိုပဲမေးနေတယ်။ငါဒီလောက်ထိချစ်ရင်ဘာလို့ငါပဲနာကျင်ရတာလဲ။ဖះတော်ရှိကိုရောက်တော့သူခြေထောက်ကအားမရှိတော့တယ်လို့တဖြည်းဖြည်းထိုင်ချလိုက်တယ်။လက်ထဲကပန်းကိုသတိထားပြီးတင်ပြီးမျက်လုံးပိတ်လိုက်တယ်ဖះရှင်။သူ့တန်ကတုံတုံလေးကျွန်တော်အသေးကွဲနေပါတယ်တိတ်ဆိတ်မှုကြားထဲမှာသူ့အသက်ရှူတံပဲကြားရတယ်ကျွန်တော်အသေးတစ်လုံးနဲ့မလောက်တော့ပါဘူးအဲ့ဒီအသေးကလူတစ်ယောက်အတွက်ပဲရှိနေပြီးကျွန်တော်ကိုနာကျင်စေတယ်မိုးရေဆက်တွေသူ့ပေါ်ကိုဆက်လက်ကျလာတယ်ဖះရှင်ကျွန်တော်ကိုအသေးအပူလေးပေးပါအဲ့ဒီအချိန်မှာလေညင်းလေးတစ်ခုပဲလွတ်တက်လာပြီးဖះဘော်ကလက်မောင်းစီကပန်းတပွင့်ပြုတ်ကျလာတယ်။အောင်မင်းမျက်လုံးဖွင့်လိုက်တော့သူ့ရှိမှပန်းလေးတစ်ပွင့်သူမတိုင်ခင်တင်ထားတဲ့ပန်းမဟုတ်ဘူး။သူလက်ထဲယူလိုက်တယ်မတိမတာနူးညံ့နေတယ်အဲ့ဒီအချိန်မှာသူ့စိတ်ထဲမှာအတန်တစ်ခုလိုက်လံတန်ထွက်လာတယ်လို့မင်းမှာအသေးနှလုံးရှိပြီးသားပါ။တစ်လုံးကချစ်ဖို့တစ်လုံးကမိမိကိုယ်ကိုကဲတင်ဖို့အောင်မင်းမျက်ရည်တွေကျလာတယ်ဒါပေမဲ့အရင်လိုနာကျင်တဲ့မျက်ရည်မဟုတ်တော့ဘူးနူးညံ့တဲ့လွတ်မြောက်မှုလိုမျိုးကျွန်တော်နားလဲပါပြီသူတဖြည်းဖြည်း trap ပြီးမိုးထဲကိုရှောက်သွားတယ်ဒီတစ်ခါတော့သူ့လက်ထဲမှာဘန်းတပွင့်နဲ့အတူအသစ်တစ်ခုရှိနေပြီးမိမိကိုယ်ကိုပြန်ချစ်နိုင်တဲ့အသေးတစ်လုံးမိုးညကလေးကအောင်မင်းရဲ့ဘဝကနည်းနည်းပြောင်းလာခဲ့တယ်။နောက်နေ့မနက်မှာအရင်လိုမျက်လုံးဖွင့်ရတာမနာတော့ဘူး။နာကျင်မှုတော့ရှိနေတယ်။ဒါပေမဲ့အဲ့ဒီနာကျင်မှုကသူ့ကိုပျက်စီးစေမယ်မဟုတ်တော့ဘူး။အလုတ်သွားရလမ်းမှာလူတွေကိုသူပြန်ကြည့်တက်လာခဲ့တယ်။ကလေးတွေပြုံးနေတာလမ်းဘေးမှာဆက်ပြရောင်းနေတဲ့အဖိုးအိုရေတံတွေအရင်တုန်းကသူမမြင်ခဲ့တာတွေဘူးတဖြည်းဖြည်းမြင်လာခဲ့တယ်။မင်းမှာအသေးနှလုံးရှိပြီးသားပါ။ဖះမှာကြားခဲ့တဲ့အတန်လေးသူ့စိတ်ထဲမှာတနေ့တနေ့ပြန်လည်လာတယ်။ညနေခင်းတစ်နေ့မှာသူတယောက်တည်းလမ်းလျှောက်နေတော့သူမနဲ့တခါတည်းတွေ့ခဲ့တဲ့ကဖေးရှိကိုရောက်သွားတယ်။ခြေထောက်ကရက်သွားတယ်။အတွင်းကိုကြည့်လိုက်တော့သူမအဲ့ဒီကောင်လေးနဲ့အတူထိုင်နေတဲ့ရဲနေတဲ့ပျော်နေတဲ့အောင်မင်းရင်ထဲမှာနာကျင်မှုတစ်ခုပြန်ထလာတယ်။ဒါပဲလားငါရဲ့အဆုံးသက်ကတစ်ချိန်တည်းမှာပဲအခြားတန်တစ်ခုထပ်ထွက်လာတယ်မဟုတ်ဘူး။ဒါကမင်းရဲ့အစပဲ။သူမျက်လုံးပိတ်ပြီးနက်နက်ရှိုင်းရှိုင်းအသက်ရှူလိုက်တယ်။တစ်ချိန်ကသူ့တဲတစ်လုံးလုံးကိုသူမထဲထည့်ထားခဲ့တယ်။ဒါပေမဲ့အခုတော့အဲ့ဒီအသေးကိုသူတဖြည်းဖြည်းပြန်ယူနေတယ်သူပြန်လှည့်ပြီးကဖေးကိုမဝင်တော့ဘူးချစ်တာမမားဘူးဒါပေမဲ့ကိုမချစ်မိတာပဲမှားတာညအိမ်ပြန်ရောက်တော့သူအမတ်တရတွေပြန်ကြည့်လိုက်တယ်ဖုန်းထဲကဓာတ်ပုံတွေစာတွေသူတစ်ခုချင်းစီကိုကြည့်ပြီးမျက်ရည်တချို့ကျလာတယ်ဒါပေမဲ့ဒီတစ်ခါမဖြစ်တော့ဘူးမေးဖို့မဟုတ်ဘူးနားလည်ဖို့ပဲနောက်ဆုံးမှာသူဖုန်းကိုပိတ်လိုက်ပြီးမိပိတ်ထားတဲ့အခန်းထဲမှာတိတ်တိတ်လေးပြောလိုက်တယ်ကျေးဇူးတင်ပါတယ်ငါ့ကိုချစ်တတ်စေခဲ့လို့ငါ့ကိုနာကျင်စေခဲ့လို့ငါ့ကိုပိုခိုင်ပါစေခဲ့တယ်အဲ့ဒီညမှာအောင်မင်းပထမဆုံးအကြိမ်တကယ်အိပ်ပျော်ခဲ့တယ်အိမ်မက်ထဲမှာတော့သူမတယောက်တည်းမဟုတ်တော့ဘူးသူ့ဘေးမှာသူ့ကိုယ်သူရှိနေပြီအချိန်တွေတဖြည်းဖြည်းကျော်သွားတယ်အောင်မင်းပြန်ပြီးအသက်ရှင်တက်လာပြီလို့ထင်ခဲ့တယ်ရဲတက်လာတယ်အလုတ်ကိုအာယုံစိုက်တက်လာတယ်ကိုလည်းမလုံမကဲမနာတော့ဘူးဒါပေမဲ့ဒီနေ့မှာတော့ဘဝကသူ့ကိုထပ်ပြီးစမ်းတက်လာခဲ့တယ်ညနေခင်းတစ်ခုမှာသူအလုတ်ပြီးလို့လမ်းလျှောက်လာတော့အရေးပေါ်ကားအတန်တွေကြားလိုက်တယ်
လူတွေအလူရက်စုနေတဲ့နေရာတစ်ခုမသိပဲသူလဲနီးသွားခဲ့တယ်သူ့မျက်လုံးနဲ့မြင်လိုက်တာကမြေပြင်ပေါ်မှာလဲနေတဲ့ကောင်လေးတစ်ယောက်တွေးတွေသူ့ဘေးမှာတော့မိန်းကလေးတစ်ယောက်မျက်ရည်ကျပြီးတုံတုံလေးမင်းမနေနဲ့နိုးပါအောင်မင်းရင်တစ်ခုလုံးရက်သွားသလိုဖြစ်သွားတယ်အဲ့ဒီမိန်းကလေးကသူမပဲသူရမ်းချစ်ခဲ့တဲ့သူခြေလန်းတလန်းတော့မလန်းနိုင်တော့ဘူးမျက်လုံးတွေတုံနေတယ်သူမရဲ့အတန်းကအယမ်းနာကျင်ပြီးအယမ်းကြောက်ရွံ့နေတယ်အောင်မင်းသူမသူ့ကိုမြင်လိုက်တယ်အချိန်တစ်ခါတည်းမှာမျက်လုံးတစ်ခုတွေစုံသွားတယ်အဲ့ဒီမျက်လုံးတွေထဲမှာအရင်တုန်းကလိုအချစ်မရှိတော့ဘူးဒါပေမဲ့အကူအညီလိုနေတဲ့စိတ်ပဲရှိနေတယ်ကျမအကူအညီပေးပါသူမနေနိုင်တော့ဘူးသူမရဲ့အတန်ကတောင်းဆိုမှုတစ်ခုလိုအောင်မင်းရဲ့အသေးနှလုံးထဲကတစ်လုံးတုံနေတယ်တစ်လုံးနာနေတယ်ဒါပေမဲ့ तू မစင်းစားတော့ဘူး तू ပြေးသွားပြီးအဲ့ဒီကောင်လေးကိုထမ်းပြီးအရေးပေါ်ကားထဲထည့်ပေးလိုက်တယ်သူ့လက်တွေသွေးတွေတက်နေတယ်ကားထဲမှာ तू မသူ့လက်ကိုတင်းတင်းကြပ်ကြပ်ဖမ်းထားတယ်ကျေးဇူးပြုပါ तू ကိုကယ်ပေးပါအဲ့ဒီအချိန်မှာအောင်မင်းရဲ့ရင်ထဲကအတန်တစ်ခုပြောတယ်ဒါပဲမင်းရဲ့နောက်ဆုံးအချစ်ဆေးရုံကိုရောက်ပြီးအရေးပေါ်ခန်းနဲ့တွားရောက်တယ်အောင်မင်းနဲ့သူမအပြင်မှာထိုင်နေကြတယ်တိတ်ဆိတ်မှုကြမှာသူမမျက်ရည်တွေဆက်ကြနေတယ်မင်းအဆင်ပြေရဲ့လားအောင်မင်းမေးလိုက်တယ်သူမမျက်နှာကိုမမြောက်နိုင်ဘူးမပြေဘူးသူမရှိရင်ကျမမနေတတ်ဘူးအဲ့ဒီစကားလေးအောင်မင်းရဲ့အသေးသေးကိုဓာတ်တစ်ချောင်းလိုထိုးဝင်သွားတယ်သူချိုသာစွာပြုံးလိုက်တယ်မဖြစ်ပါဘူးသူအဆင်ပြေသွားမှာပါတနာရီနှစ်နာရီချိန်တွေလှည့်နေတယ်နောက်ဆုံးမှာတော့ဆရာဝန်ထွက်လာတယ်သူမခြေထောက်တုံတုံနဲ့ပြေးသွားပြီးမေးလိုက်တယ်သူဘလို့လဲဆရာဝန်ကမျက်နှာကိုခန့်ခန့်ကြီးထားပြီးကျွန်တော်တို့ကြိုးစားခဲ့ပါတယ်ဒါပေမဲ့အဲ့ဒီစကားမပြီးခင်မှာပဲသူမရင်ခုန်တန်ကျိုးပဲ့သွားတယ်မျက်ရည်တွေအပြည့်နဲ့မြေပြင်ပေါ်လဲကျသွားတယ်မဖြစ်ဘူးအောင်မင်းရက်နေတယ်ဘာမှမပြောနိုင်ဘူးဘာမှမလုပ်နိုင်ဘူးသူမအယမ်းနာကျင်နေတာကိုသူ့မျက်လုံးရှိမှမြင်နေရတယ်ဒါပေမဲ့ဒီတစ်ခါသူမရဲ့နာကျင်မှုထဲမှာသူမပါဝင်တော့ဘူးညအိမ်ပြန်လာတဲ့အချိန်မှာမိုးရွာနေပြန်တယ်တူညီတဲ့မိုးဒါပေမဲ့မတူတဲ့လူတစ်ယောက်အောင်မင်းဖျားစီပြန်သွားခဲ့တယ်ဒီတစ်ခါဆူတောင်းတာမရှိတော့ဘူးဖျားရှင်ကျွန်တော်နားလဲသွားပါပြီအသက်အကူမလိုတော့ဘူးတလုံးထဲနဲ့ပဲနာလဲနာတတ်တယ်လွတ်လဲလွတ်တတ်တယ်ချရတဲ့ညမအတယောက်ထဲရှောင်းလေရဲ့ထဲမေဖေကပွင့်နေဘာကြောင့်လို့တော့ထားလေလို့ရှိလို့ရဒီဘဝမှာတိုက်ချရတာကန်မေရီချစ်ကြတာမမဆိုရနာကူလည်းမသိတော့မီI don't know not alone, not maybe I'm trying to see it all. We are seeing that I'm big, I'm burning in the low lobby. The low me who turning at deep in the level, not what I'm not today. I know the way I'm not the morning. To the cool, oh, should I not be? The name of me go can't twig it, it's on no let me in it.
the cool on guy came on yet dwari Oh taro ni te ni am ne tu ta mera chena mo ane lo shima miri are na te atama we wari bali me di tharo no tan ho thamo Not today, the Lord shall take Chalo kule deshin ten kaloge ame laure na la na jaga tani no kui lo pi chaneri oh yere charamo radio tam hotabo apega Not here, just from here.